Bueno.
ဟုတ်ပါတယ်ခုနကားမမောင်ကြီးမောင်မောင်စားရဖတ်ပြရမယ်နော်ဘယ်လေးကောင်းတယ်မဟုတ်ပါဘူးလက်ဆက်ပဲဖတ်ရတယ်ဘယ်လေးကားကောင်းတယ်လိုက်လွင်းနေအမအဝင်ပြေးလိုက်တယ်ကျန်လိုက်တာဖတ်တာဟိုလူကြားတော့ကိုပြူပြူပါတဲ့ဘာညာလောက်လေကြောင်ပြီးပါလေကိုမင်းလုံးပောက်ကြရပြောခွေးရမင်းရဟောင်းစစ်သူလည်းကြားမမအေးရမလေးတို့လည်းလည်းပေါ့ကြပေါ့ပြောရည်လို့ရှိရပြောပြီလည်းမပြောပြီလေကြားနေရတယ်ပြောနေတယ်ဒါတို့သိမင်း3 fight တယ်ဟာပြောကြားကြတယ်အေးအေးဘယ်မှာလဲဘယ်မှာလဲဘယ်လေးဘွားကောင်းနေတဲ့ဒီမှာတော့ဘွားမဲလေးနိုင်ရဲ့ဘာသာဘွားဘွားရအစားတွေနိုင်ပါလားဘာသာဘွားဂျာလိုက်နိုင်မှာပါနော်တော်ဘောရရာတိုင်းနိုင်မှာမလားမမတားလေးကြားကြအောင်များအောင်ဘာလဲအောင်ဘာလဲတော့ဘာလဲအောင်ဘာလဲကိုရောက်အောင်ခိုင်းရအောင်အထက်တော့မလာသေးပါဘူးနော်အကိုရအကိုမင်းကိုပါဘူးအမအထက်မလာဘူးလားအကိုတဲ့မလာသေးဘူးနော်အေးဒါလည်းဘူးလေကိုမြတ်ကိုအောင်းလို့ခဏတည်းready go ha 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 ha喂快哦吧喏ဟိုရီယာဘန်းပြတာဘန်းပြတာတပ်ပါငါဗျာအကူမေးလိုက်ကြတော့ဘန်းပြတာကိုဒီလို၅တန်ပဲကြားလားဟုတ်ရေလို့မရတော့ငါဘာမှဝယ်ပြေးလား၅တန်ပဲနားလားမကြိုက်တော့ဟမ်အပေးပါနော်ကျောင်းဆရာကိုအရှုံးလို့များတယ်ဟာလားကျောင်းဆရာနေနေကျောင်းဆရာဘီယာဟဲ့မင်းဆရာရောက်နေကျောင်းဆရာအပြင်မှာရုပ်ပို့ဆိုရင်နော်ไปอ้อมาละโคแต่เบลิจงวันนี้ครับเนี่ยโกดาละเอาจะอดีละครับไปงาต้องโยกกันมาโหအမေကမင်းကြီးနေတာတော်တော်ကြာပြီအမအိမ်မိုက်ထိန်းတာလို့ဒီဒဲလေးလေးရှဲလေးလေးကောင်းနေကွာဘာဘာနေနေလားဘေးကိုချင်းဟောကြပါဘယ်လေးဟာလေးဆက်ရမျိုးရအဲ့လောဘကြီးတာကွာမကြည့်လို့ထိမင်းတော့ထောက်ရချောစီရမတောက်ဘူးပြန်ရိုင်းကြတယ်မဟုတ်ဒီလိုမျိုးတော့လားဖိုက်ရှင်ဖိုက်ရှင်ထက်လုံရောတောက်လျှောက်ကြနေတယ်ဒီကွဲလိုက်ဆက်လိုက်ဆက်လိုက်ရအောင်မကြာအထက်တဲဝဲမရှိတော့အထက်မရောက်သေးဘူးနော်အထက်ရောက်တော့တဲဝဲတွေဖြစ်မှာဟောခုအဲ့ရန်လို့ဟောခေါ်ပါဦးဟောခေါ်ပါဦးဟောခေါ်ပါဦးစစ်ဖိုက်ပါနော်မန္တလေးဟုတ်ရန်ကုန်မန္တလေး9မှာရန်ကုန်6မှာ
ก็มาด้วยมาเปียๆๆไว้เนาะมันเนาะเต็มเจ๋งโอปาเลยโอ้ชาเล็ดตัดอ่ะเนาะกางออลูกว่ามีรองสิไฟมาเด้อเออสิตะพอวะปรมาไว้มันตรีอ่ะไหนนะวะเนาะคงโดเนี่ยกูอ่ะเอาโดมาคงโดไปบ่าเออคงอืมเจ้าซะอัพเป็นนี่โอเคเนี่ยโมเบียตะออกมาพอเลยเบลี่เซซูบัวนี่ไส้ต้องออกจี้จินเลยพี่เด้ไส้ต้องออกบ่าเปียกบ่ล่ะปู่นี่ซื้อดอกบ่าไส้ต้องเปียกบ่จี้จินซื้อเลยต้องจี้บ่ยอมบ่ยอมเว้ยบ่ได้เจ้าอู้ถ้าเลิกกูแล้วพอได้กูไล่ด้วยหลุดแจ่ละเลยเนี่ยจะขึ้นมาแท้ๆเนี่ยအကုန်မှန်းတယ်လားဒါ200ကျော်ပါတယ်လက်ရှိဝါးဝေးလေမင်းမဟုတ်တော့ငါခွေးပြေးကြိုက်ခိုင်းပါမမရေတန်းအောင်မျက်နှာလေးကြည့်ပါဦးခွေးခွေးမျက်နှာကြည့်ပါဦးဝေးဘယ်မန္တလေးအမှတ်တော်ပါရနော် 76 ပြောပါပါဗျာမန္တလေးအမှတ်မောပါရနော်7 over ပါဗျာเนาะအမှတ်တူ7 over ပါเนาะအမှတ်တူပါဘယ်လေးမားလေဘယ်လေးမင်းပတ်တူအတစ်အောင်လေးပါလာတယ်ဟိုတော့ဟိုตุโดจะไม่ซีได้ป้าก็โทรไปว่าเนี่ยน่ะกูรู้เลยเอ๊ะต้องมาดูดิอะติออลิเฟราเนี่ยโคเรโดต้องเนี่ยอย่างมาเนาะโอเคช่วงนี้อย่างมามามาช้ามาช่วงนี้อย่างโอ้โหเดี๋ยวต้องว่าสรแล้วหอบไปเลยเนาะด้วยเนี่ยด้วยอ่ะคลีอะลูฮะกองเจ๋งครับเจ๋งนะเดี๋ยวนี่เดชยกโดเลยเออเดี๋ยวเข้าชื่อ5000เสียเลยโคบังก็เข้าชื่อเสียเลยก้องเลยเหรอเนาะยีตันลงอ่ะทุกคนก้องเลยนะพัดลงก้องเลยจิก้องดีเลยเข้าชื่อเลยเออดูลงกูดูก้องมาแล้วเวอร์ฟายโหเบลีเป็นอะไรไม่รู้ฮะเออไม่ป้อดอกนะหลุดแล้วไปตาแล้วไปบ่ยอมเป็ดตาหอบบ่าเลยคว่บปูบ่าโมเดลจังก้องว่ะก้องนี่โบเด้งนี่มาโทรเนี่ยเจ๊นะอยู่สิจองเนี่ยเอ๊ะอู้อ่ะจ๊ะเหมียซูเซเว่นอ๋อเนาะมาดูใส่ซูบัวฮะก้องมาดูเดี๋ยวเดี๋ยวเล่นไหนเล่นไหนล่ะเราอยู่เดี๋ยวจะได้ยอมกันเออเราเมียนะเฮ้ยเออยอมยอมยอมเนี่ยเนี่ยเนี่ยเยอะแยะที่ไหนเนี่ยแล้วจบ
没别别的了，没别好路家了要玩呢。我跑人家不，跑人家不要玩。谁让你老皮？没别跑人家我天哪！ไปเลยมาในเนี่ยเนาะที่บ่ได้มาเกษเสียเลยกงซาไปได้ล่ะอยู่เสร็จตาก็โดนจ่ายเนาะอะไรอย่างนี้จําไม่ได้ก็จะจําเลยจําไม่ได้ไปได้ที่ชาวนี้ก็โอ้มาไปได้ที่ไปได้ที่ชาวนี้ก็ไปได้
ဟုတ်ကဲ့မတော့လေငါတို့ပြန်မိလေရတယ်နော်ကောင်းပါလေဖေရောက်နေလေပြအောင်ဒီမှာကောင်းလေးဒီမှာတော့ကောင်းပါလေဒီမှာကောင်းတယ်ဒီမှာဝေးဝေးဟာချင်းဝေးတယ်အဲ့တော့ငါကဘလူးဖာကြီးရတော့လာပြီတူမပြောတော့ဘူးပြန်လာလို့ရတော့နော်တိုက်ကြည့်တော့တို့ရရင်လည်းရှားကြပါဦးကျွန်တော်တို့ခြေစမ်းမော်တော်ကျွန်တော်မပြတ်တော့ဘူးတော်တော့မရပါဘူးကျွန်တော်တို့ကမရပါဘူးခရိုင်းရှုံးပါလေကျွန်တော်တို့ကခရိုင်းရှုံးပါလေနိုင်ပါဘူးအိုးဆရာလေးစားပေးပေါ့ပြီကနော်ဆရာလေးတို့ခုနမနဲ့တက်နေတော့အခုတော့ပေါ့ပါရဲ့ကျွန်မအဲ့ဆက်မှတ်ပါအဲ့ဒါကောင်းတယ်နော်对哦我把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 我ဖဲလမြတ်ဖဲလမြတ်တို့အပြည့်စီပွဲမလို့နော်ကုံဝဲပေါ့တယ်ပဲလို့ဆရာဘီယာတောက်တယ်ဒါပဲလို့တယ်ဒါစီပွဲလို့ကုံကုံဖွေးခုလေအာကြီးကဝမ်းဝမ်းတောက်ပါဘာဒီကကြီးကငါးပြစ်စက်တော့ဝင်လိုက်တော့ခဏမပေးရငါးပြစ်စက်တော့ပေါ့လုံးမခဏမခဏမဆက်ပြီးဟာမျိုးဆက်သွားစီးလာမချုံတော့ပြေးရမယ်သွားပြေးရပါဖြင်းပြောပတ်တယ်လို့မနေတော့တိတ်ရတယ်ပြင်ဘီယိုကိုဘန်ကိုဘန်ကိုဘန်ခဏမပေးနေငါပြေးတယ်ခေါင်းလုံးမပါဟမ်ထောက်ဝခေါင်းလုံးပြေးတော့ထောက်အော်မိပါလားโอเคครับนะตื่นเนาะเปล่าไปครับเนาะโอ้เอาမျိုးပါရင်တွင်းပြောပြပါ့မယ်ဟုတ်ပါဘူးဟုတ်ပါရယ်မကတပပါကွာတော့เนาะဘာလဲဆယ်မရန်ကိုကိုမအော်ရာသာပြေဆရာလေးကပူကောင်းတယ်ကောနော်ပူကောင်းလို့ပူကောင်းတယ်ပူကောင်းလို့မခေါ်ပြမခေါ်ပြရနော်ဆရာကဟာငါပြန်လို့ဟုတ်ပါငါပြန်လို့မနိုင်ဘူးเนาะနိုင်ပါဗျဟိုတလေးကလည်းရှုံးမွိုင လာအောင်ဟုတ်ကဲ့ပါဘောင်းလာကောင်းနေတယ်
Man tadi ya sarah kau ni, ha? Okay, man tadi tempat tempat ni, no? Sama, sama. Aini, cuma cerita apa sih sebenarnya? Aini cerita apa neneng ni? ไอ้ยังไม่มาเสร็จชอบชอบน้องสาวสิยังสาวสิเราเรียนเนี่ยทำเนี่ยทำไม่ได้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 ทำไม
ဒီပွဲတော်တော်ကြည့်ကောင်းတယ်ဗျာနော်ကိုယ်ဘုမေရမိမနဲ့ကျွန်တော်မိမမရှိဘူးကျွန်တော်လူပြိုပါနော်ဆော်ဆော်လည်းမရှိဘူးနော်တော့ရောင်းလာဆော်လည်းမရှိမိမလည်းမရှိပိုက်တယ်နဲ့ဆက်သွားအေးဘာရှိတာဆော်လည်းမရှိမိမလည်းမရှိလူပြိုပါဗျမိမတော့ဒါကမရှိရလေကျွန်တော်တို့ဘောင်းနဲ့ပုတ်ဦးမင်းတော့လည်းရှေးရောက်မှပြန်ခဲ့တယ်တော်တော်အမှန်အမှန်နဲ့ဝင်ခိုင်းရတယ်မရှိမရှိရှိရှိတယ်ဂျာတိုင်းတို့တော့မဟုတ်ဘူးနော်အစီဘယ်ဘူးမင်းကမင်းမနဲ့လာတယ်နောက်ကမှရပြီကျွန်တော်လည်းမသိဘူးပြန်လာမှရနော်ဘယ်မှာရလဲမသိဘူးအဲ့ဒီကတူရပြန်ပြန်တော့ပါအဲ့ဒီကလည်းမကြည့်နိုင်ဘူးတို့ကြည့်တယ်ခိုင်းနေပါအောင်ဆောင်ကြရှိပါတိုးအောင်နေတာမဟုတ်ဘူးသူလည်းညာရအောင်လက်ခဏရတော့လာရမှာမဟုတ်ဘူးသူကရရဲ့ကျောင်းပါဘာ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 တဲ့အောင်နော်ဒါလိုက်လာလိုက်မလားဒါလိုက်လာလိုက်လို့မလားဒါလိုက်ပြောင်းသူ့မေကဘယ်လိုလဲတော့ကပြီးပြမင်းတို့ဘယ်လိုလဲလားမူတယ်မူတယ်ဘယ်လိုလဲမူတယ်ပါဘာလို့ပါလဲဆရာလေးကဆရာလေးပေါ့ကြီးကြောင်းဒီလေးငွေပူတဲ့ကိုကြီးစားမရှိဘူးမထိုင်ဘူးဆရာလေးကလည်းပဲဒီလေးငွေပြီးပြီးပါဘယ်ဆရာလေးကလည်းကြီးတော့ဒီရောက်ကြီးစမ်းနေမလားမမရပါဗျာရရမိမမမလုပ်ပါနဲ့မင်းရဲ့ရနေမိမမယူရှင်နေဘူးချင်းလေးခက်လာဘူးအိမ်မှာပဲခေါ်သူမင်းစားစားရခဲ့ရှိတယ်ဘာလို့လဲလဲမာမင်းကစီလာမိုက်ကိုကျောင်းဝိုင်းမပြစ်မဟုတ်တော့လဲချင်းမခက်မိမယူရလောလောကျူရတယ်ဒီနေ့လည်းခက်ခဲတာရှားပါပြီ။ဟေး။ဒီမှာပါ။ဒီမှာပါ။ဟုတ်တယ်။ဒီမှာပါ။ဘောလာနော်စတမဆဲမပါ။ဟောရ။အတိအကောင်းပါလေတို့။အဲ့ဘိုက်ကိုဘောင်းလေဘောင်းလေခံနေရတော့အလုံးစားပါတော့လိုက်ဆိုတော့ဟုတ်ကဲ့တဲလေးပါလေခတ်ဖို့တော့အောက်စီရရအောင်ရအောင်ရ
แกมาดูบ่าอยู่เนาะว้าโอ้อาจารย์စက်တော့ပါစက်တော့ပါအတူတူပဲပေါ့ပေါ့ဟိုးဆာလေးတော့ပေါ့ပြီနော်စက်နမစက်တော့ပါဂျန်ကိုစက်နမနာသလေးစက်တော့မေယောဆာလေးနဲ့လည်းဟုတ်တယ်နိုင်နေအဲ့တော့မာယူတင်တော့လို့ရပြီခုတော့ခေါ်တရားပဒနိုင်မှာမိမ့်မရပါဘူးမိမ့်မတော်တော်လေးရအောင်ရနေကြည့်လေနော်ဟိုကလေရေကျဲလည်းကြီးတာလေတရားပဒနိုင်မှာမိမ့်မရမှာဆိုလို့ရှိရင်တော်တော်လုံးမိမ့်မရအောင်ဘူးအဲ့တော့မစတဲ့ဘလောက်ပဲတင်တော့အောင်ရတယ်အဲ့ဒါချိန်နေတယ်ဆောင်းမိမ့်မနိုင်မရမှာဆိုရင်ချိန်နေ
Yeah,
ले बाबे ने ले बा गले ने ने मा म्या नो सियाले ने मा म्या ने गले ने मो बोलो ने रो मा म्या ने नो साबे ओके गु मंदले साबे ब्या क्वा हो बा ब्या मो मिला ब्या ए ไม่เปล่าไม่เปล่าอย่าไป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 อย
我也得管家务。我回来。